မင်္ဂလာပါမင်္ဂလာကျွန်တော်ဖွင့်နေမြောကျွန်တော်ဖွင့်နေမြောတော့ Dream Madman ဖြစ်ပါတယ်မင်္ဂလာပါကျွန်တော်နာမည်ကတော့ချက်ပိုင်နေဖြစ်ပါတယ်ကျွန်တော်ကတော့ AR Retire ကြုံမျိုးမျိုးလာရောက်ရှင်မြန်ခြင်းဖြစ်ပါတယ်ကျွန်တော်ကတော့ Software ဖြစ်ပါတယ်မကွေတန် Online မြို့တန်ဘူးလာရွာနေပြီးတော့လာရှင်မြန်ခြင်းဖြစ်ပါတယ်ခင်ဗျကျွန်တော်နာမည်ကတော့ထွန်းထွန်းဖြစ်ပါတယ်ကျွန်တော်တောင်ကြီးမြို့ကနေလာရှင်ပြန်ချင်းဖြစ်ပါတယ်ခင်ဗျကျွန်တော်တို့တချင်းများနဲ့လူဆိုတဲ့တချင်းလေးကိုကျွန်တော်တို့၃ယောက်စိတ်တူကိုယ်တူနဲ့ရွေးချယ်ထားပါတယ်အကောင်းဆုံးလဲပြင်ဆင်ထားပါတယ်ခင်ဗျကျွန်တော်တို့အဖွဲ့နာမည်လေးကတော့3 Madman ဖြစ်ပါတယ်ပြည်သက်တွေလည်းကျွန်တော်တို့အဖွဲ့ကိုတိုက်နှစ်တက်မယ်ဆိုရင် Voting Number 3အနေနဲ့8991မှာ3လို့ရိုက်နှိပ်ပြီးတော့အားပေးလို့ရပါပြီခင်ဗျာยามยาตงกาเพชรพุนอเซซีเมียกรีนพุชินตะบอกกาหญ้าซินผิดบาซีลาวาซูญาซูกาโดยีตวนลันชาวชินผิดพุชินตะบอกกาดาตะเลผิดบาซีชินยาเนซูအချလာဖို့ကာဝင်နိုင်ပါသေးတော့ကွယ်အချင်းနဲ့လူဒီကဘာကိုသာယာလာအောင်ကုနေနိုင်ပါသေးတော့ကွယ်တော့ကားကြီးနဲ့လာပါဖို့နှလုံးသွေးပေးဆပ်ပြုစုလို့အချင်းဘုတ်ချောင်းဖန်သခင်ဖြစ်ပါစေကိုစီနေတော့ချရတဲ့ခဏရည်လီနာမလင်းတဲ့လာမိုင်ညအချင်းတစ်ပုတ်ကြောင့်အလင်းဖြစ်ပါစေချင်းသာတဲ့လူဒီကဘာကိုချင်းသာဖို့ကာဝင်နိုင်ပါသေးတော့မယ်ကောင်းကောင်းသူဆောင်တဲ့ရွေးတဲ့ဘဝချစ်တော့ပဲနေအားဖြင့်ချပါလေတာရဲ့အသာအစွန်မရောက်ဘူးသောတာမီပြခြင်းဘူးချင်းလေးတို့
ွဲ